ထိတ်ခတ်နာယောဂလိုတန်တရားရှိတဲ့လူနာတွေမှာဘယ်လိုစမ်းသပ်စစ်ဆေးမှုတွေကိုပြုလုပ်ရမှာလဲရှေးဦးစွာယောဂရာဆိုရင်လည်းမေးမြန်းမှာဖြစ်တယ်နှာခေါင်းပိတ်တာနှာရည်ပြစ်ကျတာတွေစတာတွေရှိမရှိမေးမြန်းပြီးတဲ့အခါမှာအပိုဆောင်လက္ခဏာတွေဖြစ်တဲ့ခေါင်းကိုက်တာ frontal headache လို့ခေါ်တဲ့ဒီဥကောင်းရဲ့ဒီမျက်ခုံးနားလေးမှာလေးနေရလို့ခံစားရတာနှာခေါင်းရဲ့တစ်ဖက်တစ်ချက်စီမှာရှိတဲ့ဒီမက်ဆလာလို့ခေါ်တဲ့အရိုးပေါ်မှာနာကျင်နေရတွေကိုက်ခဲနေရတွေရှိမရှိစတာတွေကိုမေးမြန်းမှာဖြစ်ပါတယ်ဒါအပြင်ဒီအနံ့ပြောက်တာတွေပုံမှန်မဟုတ်တဲ့အနံ့နံတာမျိုးတွေရနေရရှိမရှိစတာတွေကိုမေးမြန်းမှာဖြစ်ပါတယ်ဒီယောဂလက္ခဏာမေးမြန်းပြီးတဲ့အခါမှာ sinus x-ray လို့ခေါ်တဲ့ဒီနှာခေါင်းကိုဓာတ်မှန်ရိုက်တာကိုပြုလုပ်ရမှာဖြစ်ပါတယ်ဒါအပြင်ဒီဆရာဝန်ရဲ့ညွှန်ကြားချက်ပေါ်မူတည်ပြီးတော့လိုအပ်လို့ရှိရင်လည်းNasal endoscope လို့ခေါ်တဲ့နှာခေါင်းတွင်းပိုင်းကိုမှန်ပြောင်းကြည့်တာတွေကိုပြုလုပ်ရမှာဖြစ်တယ်။ဒီလိုမှန်ပြောင်းကြည့်တာကlocal anesthesia လို့ခေါ်တယ်ပေါ့နော်။ဒီထုံဆေးလေးကိုနှာခေါင်းထဲကိုဖြန်းပြီးတော့မှကြည့်ရတာဖြစ်တဲ့ကြောင့်မလို့နည်းနည်းတော့ကတိကအောက်ဖြစ်တာတော့ရှိမယ်။ဒါပေမဲ့နာကျင်တာမျိုးမရှိတတ်ပါဘူး။ဒီ nasal endoscope ကြည့်ခြင်းအပြင်နှာခေါင်းတွင်းပိုင်းမှာအမေးပါးတွေရောင်ရမ်းခြင်းရှိမရှိမှိုယောဂါတွေရှိမရှိစတာတွေကိုလည်းသိနိုင်မယ်။နောက်ပြီးတော့ဒီထိတ်ခတ်နာနဲ့တွဲပြီးတော့ဖြစ်ပွားတတ်တဲ့ nasal polyp လို့ခေါ်တဲ့အသပိုလုံးကျိတ်တွေရှိမရှိစတာတွေအပြင်အခြားသောဒီပုံမှန်မဟုတ်တဲ့ယောဂါတွေရှိမရှိကိုလည်းသိနိုင်မယ်။အထူးသဖြင့်ခွဲစိတ်ဖို့လိုအပ်တဲ့လူနာတွေမှာဆရာဝန်ရဲ့ညွှန်ကြားချက်ပေါ်မူတည်ပြီးတော့လိုအပ်တဲ့အခါမှာ CT scan လို့ခေါ်တဲ့ကွန်ပျူတာဓာတ်မှန်ရိုက်တာတွေကိုလည်းပြုလုပ်ရမှာဖြစ်ပါတယ်။နားနှာခေါင်းလည်ချောင်းနဲ့ဆိုင်တဲ့ကျန်းမာရေးဗဟုသုတတွေနဲ့ပတ်သက်ပြီးတော့သိချင်တာလေးတွေလည်းရှိရင်လည်း comment မှာမိသားပေးလို့ရပါတယ်။တက်နိုင်ဆုံးတေချာလေးဖြည့်ပေးသွားမှာဖြစ်ပါတယ်ရှင်။အားလုံးကျေးဇူးအများကြီးတင်ပါတယ်